နောက်အောင်ဆွဲခြင်းဒလိဆိုတာမြန်မာနိုင်ငံမှာရှေ့နှစ်ပေါင်းများစွာကတည်းကနေဒီကနေ့ထိတိုင်တရှိနေတဲ့ယုံကြည်ကိုးကွယ်မှုတစ်ခုဖြစ်ပါတယ်။ဒီကနေ့ခေတ်လိုဝိပဿနာတရားအားထုတ်သူတွေများပြားလာခြင်းနဲ့ခေတ်မီတိုးတက်လာခြင်းတွေကြောင့်အရင်ကထက်နောက်အောင်ဆွဲကိုးကွယ်မှုတွေလျော့နေသွားခဲ့ပေမဲ့လည်းလုံးဝပပျောက်သွားတာတော့မဟုတ်ပါဘူး။မြန်မာအိမ်၁၀အိမ်မှ၆အိမ်၇အိမ်လောက်ထိတွေ့မြင်နေရဆဲဖြစ်ပါတယ်။ဒီတစ်ခါတော့မြန်မာနယ်ကိုးကွယ်သူတွေရဲ့နောက်အောင်ဆွဲခြင်းဒလိအကြောင်းကိုပြောပြပေးချင်ပါတယ်။ကျွန်တော်နာမည်ကျော်စွာပါ။တကယ်တော့နှက်ကိုးကွယ်မှုဓလေ၊နှက်အုံးဆွဲခြင်းဓလေဆိုတာကထေရဝါဒနဲ့ကိုက်ညီမှုမရှိတဲ့ဓလေရိုးရာတွေပဲဖြစ်ပါတယ်။နှက်ကိုးကွယ်မှုဟာတရဏဂုံပြက်စီပါတယ်။ဒါပေမဲ့မြတ်စွာဘုရားကနှက်တွေကိုဗလိနဆာကျွေးတဲ့သဘောအနေနဲ့ကုသိုလ်ဒါနာပြုနိုင်တယ်လို့ဟောကြားတော်မူခဲ့ပါတယ်။တချို့ကတော့အဲ့ဒီအဆင့်တွေထက်ကျော်လွန်ပြီးကိုးကွယ်တဲ့အဆင့်ကိုရောက်ရှိသွားကြပါတယ်။ဒီလိုနှက်ကိုးကွယ်မှုတွေထဲမှာနှက်အုံးဆွဲခြင်းဓလေကအဓိကနေရာမှာပါဝင်လာခဲ့ပါတယ်။မိယိုးဖလာနှက်ကိုးကွယ်သူတွေဟာနှက်အုံးဆွဲကိုဖះเจ้าဆောင်ထက်တဆင့်နှိမ့်တဲ့နေရာမှာထားပြီးပူဇော်ကြပါတယ်။နေဝင်မိလက်စီးပွားတက်ချိန်မှာတော့လိုက်ကအနီကလေးကိုပြည်ပြည်ကားရတာလည်းအမောပါပဲ။ဒါရယ်မကသေးပါဘူး။ဒါရယ်ကိုဒုက္ခပေးစော်ကားတာမျိုးမလုပ်သင့်ပေမဲ့ကိုးကွယ်တဲ့အထီးလည်းမပြုတ်လို့တင်ဘူးလို့သွားပြောမိရင်တော့ဘာမှပြန်မပြောရင်တော့မျက်စောင်းလေးတော့ရှောက်လာမှတေချာတဲ့အထီးယုံကြည်မှုလွန်ခဲ့ကြပါတယ်။မီယူဖလာနဲ့အောင်ဆွဲခြင်းတလေးဟာဘဲကစတင်ခဲ့တယ်လေ။ညက်အဖြစ်ကိုးကွယ်ခံရသူရဲ့ဒဏ္ဍာရီသမိုင်းကောင်ကိုဘလို့ရှိတယ်လေ။တကယ်တော့ခေါင်းမိုးဟုသမျှအပိုင်စားစီဆိုတဲ့မင်းမိတ်မင်းအာနာပေးရချင်းခံရတဲ့ဘဘဲမောင်တင့်တင့်နဲ့သူ့နှမတော်မမျက်လာတော်ကစတင်ခဲ့တာပါ။ဘဘဲမောင်တင့်တဲ့ဟာခွန်အားပလာကြီးမာပြီးစင်ပြောင်ကြီးကိုတောင်ကင်ပေါက်ပြက်နိုင်လောက်အောင်ခွန်အားကြီးတယ်လို့ပြောစမှတ်ရှိကြပါတယ်။ဘယင်ကြီးကသူ့ထိနဲ့လာလို့မှဆိုးရင်တဲ့အတွက်ဘဘဲမောင်တင့်တဲ့ကိုဖမ်းဆီးခိုင်းပါတယ်။မောင်တင့်တယ်လည်းအဖမ်းခံရမှဆိုးတဲ့အတွက်ထွက်ပြေးတင်းရှောင်နေခဲ့ပါတယ်။ဒါကြောင့်ဘယင်ကညံနေညံနဲ့တုံးပြီးဘဘဲမောင်တင့်တဲ့ရဲ့နှမလေးမမြတ်လောက်ကိုမိဖုရားအရာမြှောက်လိုက်ပြီးမောင်တင့်တဲ့ကိုလည်းမြို့စားခန့်အပ်မယ်လို့ကြေညာလိုက်ပါတယ်။မောင်တင့်တယ်လေတကယ်ချင်းပြီးပြန်လာတဲ့အခါမှာတော့ဖမ်းဆီးလိုက်ပြီးစကားပင်မှာဖိုးကျင်ထိုးအရှင်လက်လက်တက်ပစ်လိုက်ပါတယ်။ဒါကိုမြင်လိုက်ရတဲ့နှမလေးမိဖုရားမမျက်လာကဝမ်းနေပြီးမနေနိုင်ပဲသူ့အကိုကိုတတ်တဲ့မိဘုံလေးကိုခုန်ချလိုက်ပါတယ်။မင်းကြီးကလှမ်းဆွဲပြင်မဲ့ခေါင်းကစတုံးကိုပဲမှီပြီးကြံတဲ့ခန္ဓာကိုယ်အစိတ်ပိုင်းကတော့မီးလောင်ကျွမ်းသွားခဲ့ပါတယ်။မောင်တင့်တယ်တို့မောင်နှမတေးပြီးတဲ့နောက်မကျွတ်မလွတ်ဖြစ်ပြီးစကားပင်ကြီးမှာအဆွဲပြူက၆လန့်ဒုက္ခပေးတာတွေရှိလာခဲ့ပါတယ်။ဒီတော့ဘယင်လဲမနေတာတော့ပဲမင်းမိတ်မင်းအာနာနဲ့စကပင်ကိုအမြင့်ကနေခုတ်လဲပြီးအေယာဝရင်မြစ်အတိုင်းမျောချလိုက်ပါလေမျောချလိုက်တဲ့စကားပင်တက်တုံးဟာပကန်းစိတ်ကမ်းမှာတောင်းတင်ခဲ့ပါလေတီလေကြောင်မင်းကိုအိမ်မက်ပေးပြီးနေရာတောင်းတဲ့အခါမှာတော့စကားပင်တက်တုံးကြီးကိုရုတ်တုထုလုပ်ပြီးပုတ်ပါတောင်းအနီးမှာနှက်ခွန်းဆောက်ကနေရာပိုင်စားပေးခဲ့ပါလေအဲ့ဒီကနေစပြီးတော့မောင်တော်မင်းမဟာဂိရိနဲ့နှမတော်တောင်းကြီးရှင်ရွှေမျက်နှာဆိုပြီးကိုးကွယ်လာခဲ့ကြတာဖြစ်ပါလေအဲ့ဒီလိုပေါ်ပေါ်ထင်ထင်ကိုးကွယ်ရာကနေစပြီးကျွဲဖြူနွားဖြူစိတ်ဖြူဝက်ဖြူအရက်သေးစာအစုံနဲ့မင်းမီဖျားအစုံပုတ်ပါတောင်ထိတ်ထိကိုရောက်လာပြီးပူဇော်ပွဲတွေနှစ်ဆင်ကျင်းပလာခဲ့ကြပါတယ်။နောက်ပိုင်းပူဇော်ပတ်သက်မှုတွေဟာပြင်းထန်လာပြီးနေရင်ရှိတွေမှာတရိတ်ဆန်ခေါင်းတွေကိုခြေဆွဲထားတဲ့အထိမိစ္ဆာအယူဝါဒဘက်ကိုပြောင်းလဲလာခဲ့ပါတယ်။ဒါကြောင့်ထေရဝါဒအယူရှိတဲ့ဘုရင်အောင်ဆင်ဖြူရှင်မင်းတရားကြီးလက်ထက်မှာတော့ဘုရင်အမိန့်နဲ့တင်းကျပ်စွာပိတ်ပင်မှုတွေဆောင်ရွက်တော်မူခဲ့ပါတယ်။အဲ့ဒီအခါကိုးကွယ်မှုအယိုးဆွဲနေဖြစ်ကြတဲ့ပြည်သူတွေကအိမ်ထဲမှာခိုးဝှက်ပြီးပူဆော်ခဲ့ကြတဲ့အတွက်အိမ်နှင်းနဲ့လို့ခေါ်ဆိုခဲ့ကြတာလည်းဖြစ်ပါတယ်။ဒီလူတင်းတင်းကြပ်ကြပ်မင်းအာနာဆက်နဲ့ပိတ်ပင်လိုက်တဲ့အတွက်မိစ္ဆာဒိဋ္ဌိအယူဖြစ်တဲ့ကျွဲသက်နွားသက်ပူဇော်ပတ်တာခြင်းတွေကွဲပြောက်သွားပါတယ်။ဒါပေမဲ့အိမ်နှင်းနဲ့ကိုးကွယ်မှုတွေကတော့ဒီကနေ့ထိတိုင်ကျန်ရစ်ခဲ့ပါတယ်။အိမ်နှင်းထဲမှာလေးစင်တိုင်လေးနဲ့အုံဒီဆွဲကပူဇော်ပတ်တာချပါတယ်။ဘာကြောင့်အုံဒီကက်လူပူဇော်ခဲ့တယ်လဲဆိုတာကတော့ရှေးခါကမီးလောင်တဲ့သူတွေကိုမီးလောင်တဲ့နေရာကိုအုံရီလောင်တာအုံရီတိုက်တာတွေပြုတ်လို့လေရှိကြပါတယ်။ဒီလိုကုသပေးခဲ့ကြတာကိုမှီငန်းပြီးမီးလောင်တည်ခဲ့တဲ့ဘဘဲမောင်တင့်တဲ့တဖြစ်လဲမင်းမဟာဂရီနဲ့ကိုအုံဒီတင်ရခြင်းဖြစ်ပါတယ်။မင်းမဟာဂရီနဲ့ဟာမီးလောင်ကျွမ်းပြီးတည်ဆုံးခဲ့ရတဲ့အတွက်မီးကိုအလွန်အင်မတန်မှမုန်းတိပါတယ်။ဒါကြောင့်စင်မီမီးအိမ်လျှက်စင်မီးတွေမထွန်းခင်မှာအနီရောင်ပိတ်စာလေးနဲ့အိမ်နှင်းနဲ့ကွန်းကိုအလှန်မြန်ပိတ်ကြရပါတယ်။အချို့ယူသေးသူတွေဆိုရင်အိမ်နှင်းနဲ့ကွန်းနာမှာဖျောင်းနိုင်ပြီးယူသွားတာကိုတော့မကြိုက်ကြပဲတားမြစ်ကြသူတွေလည်းရှိကြပါတယ်။နောက်ပိုင်းမှာတော့ဘဘဲမောင်တင့်တယ်နဲ့နှမလေးကစလိုက်တဲ့အိမ်နှင်းနဲ့နှစ်ပါးကနေခုနှစ်ပါးအထိတိုးပွားလာခဲ့ပါတယ်။ကိုးကွယ်နေကြတဲ့အိမ်နှင်းနဲ့ခုနှစ်ပါးကတော့နံပါတ်၁ဘဘဲမောင်တင့်တယ်မင်းမာဂီတောင်တော်သခင်ဖြစ်ပါလေ။နံပါတ်၂နှမလေးမမြလာတောင်ကြီးရှင်ရွှေမျက်နှာစောမဲရလို့ခေါ်ဆိုကြပါတယ်။နံပါတ်၃သုံးပန်လာနှမငယ်ရှင်ထွေးလာလို့လည်းခေါ်ကြပါတယ်။နံပါတ်၄မနယ်လေးကိုရှင်းနှဲမိသုံးမှန်လာရဲ့တမိဖြစ်ပါတယ်။နံပါတ်၅ရွှေနဘေးမောင်တင့်တယ်တော်ရဲပြည်စဉ်အကြောင်းတင့်မြက်ပေါင်းဖက်ခဲ့တဲ့ငကားမဲတော်ဖြစ်ပါတယ်။နံပါတ်၆တောင်မာကြီးရှင်ဖြူနံပါတ်၇တောင်မာကြီးရှင်ညိုလိုဖြစ်ကြပါတယ်။ရှင်ဖြူရှင်ညိုတို့ကတော့ရာဇဝင်မှာကြော်ကြားခဲ့တဲ့ပန်ထရာဘုရင်မရဲ့စီတော်ကိုဖျက်ဆီးခဲ့ကြသူတွေဖြစ်ကြပါတယ်။ဒီအိမ်တွင်းနဲ့တကူပူဇော်ပတ်တာပုံကတော့ကြွမီလာအလုံးကောင်းတဲ့အုံဒီတလုံးငပြောသည်ဖြီးချမ်းသုံးပြီးရက်တောင်တစ်ချောင်းဓာတ်တစ်ချောင်းတပြေကက်လက်ဖက်ကွန်းထမင်းကောင်းညင်းပေါင်းမုတ်ဖြူမုတ်နီတို့ကိုကရော့ပွဲပုံစံနဲ့ကတ်ကြရပါတယ်။
ရွှေနှဘေးမေတော်အတွက်ကတော့အထက်ပါကရော့ဘွဲတွေအပြင်နွားနုံနဲ့ပေါက်ပေါက်ကိုကတ်ကြပါတယ်။မနယ်လေးနဲ့အတွက်ကတော့ဘဲဥပြုံနဲ့တကြားလုံးနဲ့ကတ်လေရှိပါကြောင်းလိလာမှတ်သားရသလောက်ဘုဒ္ဓတအနေနဲ့တင်ဆက်လိုက်ရပါတယ်။